ကယ်မီဘူးမလဲဆိုရင်မကြည့်မှာမကြည့်တော့မွိုင်းနေနဲ့တွေ့တယ်ဟိုဈေးဒါဆစ်တယ်ယောက်ျားမီဝိုင်းနဲ့လို့ပြောတာကိုယူတာပဲအဲ့ဒါသမ ्या အားလုံးမင်္ဂလာပါရှင်။ဒီတက်ကိုရတာစီးပိတ်တော်MC ပြည်သူကြီးရဲ့ဒရိုက်တာမီးပွဲရိုက်ကူးထားတဲ့ရန်သူရုပ်ရှင်ဆက်ကအထူပွဲကိုဒီကနေ့ဒီဇင်ဘာလ6ရက်နေ့ကရှန်ကုန်သမရရုပ်ရှင်ရုံမှာပြုလုပ်ခဲ့ပါတယ်။ဒီစကားမှာနေမင်းဝမိုရွှေကြီး၊နေကြည်ဦး၊မေတန်းနုနဲ့မေတ္တာဦးတို့ကအတ ିକ ပြောဆောင်ထားကြပါတယ်။ဘာသာကအားမကြော်လို့နေကြည်ချင်တယ်။ပြီးတော့ကိုတေးဦးဆောင်တာလေးတွေကဒီကားအတွက်ဟိုမကြောက်ပါစေဘူးပေါ့နော်။ပံပိုးမှုတစ်ခုနေရနေကြည်တောင်းလေးတောင်းအားနေပြီးတော့နေကြည်ပံပိုးမှုအပြည့်နဲ့နေကြည်လုံနိုင်လို့ထင်ပါတယ်။ကိုတော့အဲ့ပေါ်တော့ကိုကတော့အမြဲကြည့်နေတော့လိုနေတာတွေတော့ရှိနေသေးတာပေါ့နော်ဟုတ်အမှန်တော့ခုနကတို့နှစ်ယောက်ကောင်းလို့ကျွန်တော်ကောင်းတယ်လို့ပဲပြောမှာပေါ့ဟိုတို့နှစ်ယောက် item ဒီတကယ်လေပြင်းလူတွေနဲ့စမ်းကြံနေမဟုတ်ခဲ့ဘူးလို့ဆိုတော့ကျွန်တော်လည်းသက်တင်လို့ဖြစ်လာမှာမဟုတ်ဘူးအဲ့စက်ကောင်နဲ့မှတို့နှစ်ယောက်ကတကယ်ကိုဖြစ်လာတဲ့အခါကျတော့ဟိုကျွန်တော်လည်းသက်တင်လို့ပြတ်သွားရတော့ပြောရတယ်ဟုတ်ကျောင်းဆောင်ဝမိုးရွှေရာဒီရန်သူရုပ်ရှင်ဆက်ကားရဲရောက်ခရှာဆက်ရောက်အတွက်တလားလောက်ကြိုတင်ပြင်ဆင်ခဲ့ရတယ်လို့ MC ကပြောပါတယ်။လူလို့ရင်ကောင်းမလဲပေါ့နော်။ဟိုဒီမှုကိုဘယ်လိုထည့်ရမလဲပေါ့ဆိုတော့ကိကအဲ့ဒါကြောင့်မရိုက်ခင်ကတည်းကရင်တလားလောက်ကြိုပြီးတော့ဒီတော်မွိုင်းနေနဲ့တွေ့တယ်။စကားပြောကြည့်တယ်။သူတို့ရဲ့ပြောပုံဆိုပုံတွေအကုန်လုံးပေါ့နော်။အဲကိုနေကိုအနေဟန်နေပေါ့အကုန်လုံးလေးလာပေါ့လေးလာရဲပေါ့ပြီးတော့ရိုက်တော့လဲဒီဇကားတဲ့ဇက်ရုပ်အတိုင်းပဲတောက်လျှောက်နေရဲပေါ့ဟုတ်ဖြတ်ခုတ်တာငါတမင်သက်သက်မြောက်ချက်လာဘာလဲမင်းတော့ပဲချစ်မိသွားတယ်လေဒီတော့မချစ်ရဘူးအဲ့ကောင်ချစ်မကောင်မကစ်ကိုရန်သူရုပ်ရှင်ဇကားနဲ့အကယ်ဒမီမှန်တယ်လို့ beauty blogger နဲ့အသေးဆောင်နေကြီးကအခုလို့ပြောပါတယ်ဘယ်တော့မှမပါဒီကားကိုနေကြောင်မကစ်ကိုကယ်ရီမှာမှာရယ်ဘာလို့လဲဆိုတော့ဒီကားကမကစ်အတွက်လုံးဝကယ်ရီတာထူးထူးဆန်းလေးဖြစ်တယ်နေကြောင်ကိုကယ်ရီကယ်ရီတပီဆိုအဝေးပဲဒါပေမဲ့ကိုကတော့ဒီကားလေးမြေယုံထဲမှာစကားတင်လို့ရှိရင်အကယ်ဒမီပွဲလေးမြေတက်အောင်လားကိုကတော့အဲ့လောက်ပဲယဉ်ခုန်ပါတယ်ဒါပေမဲ့ဒီကားမှာကယ်ရီဘယ်သူမှမလဲဆိုတော့ငါကမကစ်မှာပါအမမရှိခက်ငယ်ငယ်မိမ့်ပါလေမိဘနဲ့ပတ်ဝန်းကျင်အတိုင်းဝိုင်းကြောင့်ချစ်သူနဲ့လမ်းခွက်လိုက်ပါပြီလို့တိရစ္ဆာန်နေမင်းကသူ့ရဲ့အခြေအကြောင်းအခုလိုပြောပါတယ်အပြင်မှာတော့မရှိတော့ဘူးတယောက်တည်းဖြစ်သွားတယောက်တည်းဖြစ်သွားတဲ့အတွက်လည်းအလုပ်တွေပိုလုံးဖြစ်တယ်အလုပ်တွေပိုလုံးဖြစ်တဲ့အတွက်လည်းလို့ပြောရမယ်ပိုပြီးတည်ငြိမ်လာရင်လို့ပြောလို့ရတာပေါ့ဟုတ်ဒီကနေ့ဒီဇင်ဘာလ6ရက်နေ့ကတရုတ်ဆောင်ခင်စာကြည်ကျော်ရဲ့ဒါဖုံးမင်းနေလာရဲ့18နှစ်ပြည့်မွေးနေ့ဖြစ်တယ်လို့သိရပါတယ်။ဖုံးမင်းနေလာမွေးနေ့မှာအမေဖြစ်သူနဲ့အတူရွှေတကုံဖျားကိုတွားရောက်ဖူးမြော်ခဲ့ပါတယ်။ပန်းစင်မီပေါ့အကုန်လုံးကတ်ပြီးတော့သူ့ကိုလည်းအိမ်မှာလည်းတေချာဖျားကြတော့တယ်။ပြီးတော့ဟိုဒီလိုမျိုးပေါ့နော်ကိုဒါကိုရဲ့နိုင်နဲ့ကုသူနဲ့ပေါ့နော်အကုန်လုံးဟွာဖြစ်တယ်။နောက်အမေကိုကြော့တယ်အဖွားကိုကြော့တယ်ပေါ့နော်။အဲအကုန်လုံးကြော့ပြီးတော့မှအဲ့ဒါအခုရွှေတကုံပေါ်လာတာ။ဟုတ်။မာ25ရင်းနေညိုစင်ကျွန်းမှာအစရောဖော်ကတာတီလူဆိုင်လေးနဲ့ဝနာရူပါဝင်ဖြစ်ပေမဲ့အေရှော့ရန်ကုန်ဂီတာဖြစ်ပြပွဲအတွက်အစားနဲ့စိမိတ်ဆက်ပွဲကိုမနေ့ကဒီဇင်ဘာလ9ရက်နေ့ကရန်ကုန်ဆာကူရာတာဝါရှိ Sky Pistol Cafe မှာပြုလုပ်ခဲ့ပါတယ်။ဒီပွဲကိုလာမယ့်ဒီဇင်ဘာလ25ရက်နေ့ခရစ်စမတ်နေ့မှာကန်တော်ကြီးမြို့စင်ကျွန်းမှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။ဟုတ်ပါပြီ။အဲကျွန်တော်တို့ဒီ rock show ပေါ့မလုပ်တာလည်းကြာပြီလေနော်ကျွန်တော်တို့ဒီရန်ကုန်မှာပေါ့နော်ကျွန်တော်မြန်မာတန်ငါလုံးတန်းတန်းနဲ့တွေ့ချင်းတော့အသိမရှိဘူးပေါ့နော်အဲ့တော့သူတို့တွေ rock beat တွေတော့ကျင်းတတ်မှာပါဗျဟုတ်ကျင်းတတ်တယ်ဒီဆန်နေခြင်းများကိုမိတ်ဆက်တဲ့ခန္ဓာအောင်မြင်စွာကျင်းပပြီးဆုံးကြောင်းကြီးညာပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်အစရဝနာဖြောပြပွဲရေကြောင့်မင်္ဂလာပွဲကိုနောက်ဆုံးလိုက်ရတာပါလို့ခုလိုပြောပါတယ်ကျွန်တော်အခုဒီဒီဇင်ဘာဆိုတော့နည်းနည်းပွဲတော့လုံနေနေများတော့လေကျွန်တော်နည်းနည်းလေးထပ်ဆုပ်ထားတယ်ဗျတလားနလားတော့ဟုတ်ဟို pre wedding တော့ကျွန်တော်တို့ဒီ January ထဲမှာတက်ရိုက်မယ်ဗျအမြင့်ချင်းထဲမှာရိုက်မှာပါ
စကားရိုက်ဖို့ကန့်လန့်ခံရပေမယ့်အနုပညာရှင်အရင်စစ်ကြလို့မရိုက်ဖြစ်ဘူးလို့တယောက်ဆောင်ဆူလိုက်နေရ MC အခုလို့ပြောပါတယ်ပါဆံလေးပေါ့နော်သူဈေးတအားစစ်တယ်ဟိုမငားဟိုငားကြတယ်ခေါ်ကြတယ်အမကိုခေါ်ကြတယ်ရိုက်ကြတယ်ဥစ္စာဇလန်တွဲနှစ်တွဲပေါ့နော်ဇလန်နှစ်တွဲဆိုလဲအမလွတ်လိုက်ရတယ်ဘာလို့လွတ်လိုက်လဲဆိုတော့ဟိုအမကိုပေးထားတဲ့ဈေးတွေကအမရှင်းနေရှင်းနေမှာရိုက်ထားတဲ့ဈေးတွေပေါ့နော်အမအခုဆိုလို့ရှိရင်ကွာအမတို့ကဝစ်စားပွေရှိရယ်နေထွက်ရင်ဟိုကားဓာတ်စီပိုးတွေရှိရယ်ကားဈေးတွေရှိရယ်နောက် driver ကြီး driver ခေါ်ရတာရှိရယ်အဲ့ဒါမျိုးဆိုဟိုအမတို့မှတိတ်မကြံဘူးပေါ့နော်မကြံသူကဈေးတအားလဲစစ်တော့အမတို့တိတ်မကြိုက်ဘူးပေါ့မကြိုက်တဲ့အတွက်အမမရိုက်ဖြစ်တာပေါ့နော်မင်းမီးဖြစ်ခါစားဆန်းကားနဲ့တမီးရဲခင်လာကြပြီမမျိုးကအိမ်လောင်ပြုတ်ခိုင်းခဲ့တာအမှတ်ရပါပဲလို့တယောက်စာခင်စားကြည့်ကြောင်းကမြို့သနာထုံးနဲ့ relationship ကြောင်းအခုလို့ပြောပါတယ်ပြရတဲ့ဟာတော့သူ့ကိုလေအယောက်ျားမီဝိုင်းနဲ့လို့ပြောတာကိုယူတာပဲအဲ့ဒါအမှတ်တရပဲအဲ့ဒါဘရုံးမှဖြောက်ဖြက်လို့မရတဲ့အမှတ်တရဟုတ်ဟုတ်ပါတယ်ဟုတ်တယ်ဟုတ်တယ်ရှူတင်ရှိတဲ့ရက်တွေဆိုဇနီးဖြစ်သူကို24နာရီအချိန်ပေးဖြစ်တယ်လို့တယောက်ဆောင်မင်းကသူ့ရဲ့အင်နာရေးကြောင့်အခုလို့ပြောပါတယ်အော်ဒီမှာဒီလိုပါပဲ live ကတော့ဒီလိုပဲကိုရိုနှစ်ယောက်ကိုရိုပြောခဲ့တယ်လို့ပါပဲနှစ်ယောက်တည်းရှိတယ်နှစ်ယောက်တည်းဟိုအဆင်ပြေဆုံးနဲ့စိတ်ချမ်းသာဆုံးပြန်ဖြတ်သန်းရမှာပေါ့တကယ်လို့ကလေးတွေရလာတယ်လေကလေးနဲ့အတူတူဖြတ်သန်းကြတော့ရိုးရိုးပါပဲ simple လေးရိုးရိုးပဲဖြတ်သန်းနေမှာလေအားလုံးဟို shooting machine တော့နော် 24 hour ပါပဲနော်အာ shooting ရှိတဲ့အချိန်တူလိုက်လာရင်လည်းအဲ့လိုပဲတကယ်လုံးပါ 24 hour ပါအစောလင်းထက်နဲ့နေစီမီတို့ grand ဆိုပြီး grand ပါဝင်တယောက်ဆောင်ထားတယ်ရှောက်လဲဆိုတဲ့တချင်းလေးကိုလည်း MC ပရိသတ်ကြီးအတွက်တက်ဆက်ပေးလိုက်ပါတယ်ဒုနီယာရဲ့ကဘာဟာပြောစီရပဲငါတို့တွေရန်ကုန်မြို့ထဲရှောက်လဲအေးရရဲ့ရန်ကုန်မြို့ထဲရှောက်လဲဒုနီယာမရန်ကုန်မြို့ထဲရှောက်လဲအေးရရဲ့ရန်ကုန်မြို့ထဲရှောက်လဲမြန်မာ celebrity ပြည်သူများအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်